အလုံးမင်းင်္ဂလာပါရှင်စက်တင်ဘာလ25ရက်နေ့ညနေပိုင်းအတွက်ပေးပို့ထားတဲ့မလို့ဝတာအခြေအနေခက်မှန်းချက်တိတို့တင်ဆက်ပေးပါရောင်းမယ်ကျမလို့မဟုတ်အောင်ပါရှင်အခုဒီဂျိုရုတိမ်မောင်အရဆိုရင်တော့ကပ်ပလီပင်လေးပင်နဲ့ဘင်္ဂလားပင်လေးေါ်တောင်ပိုင်းမှာကမဟုတ်တုံလေးအာအတဲ့အတင်ရှိနေပြီးတော့ကြံဘင်္ဂလားပင်လေးေါ်မြောက်ပိုင်းမှာကတိန်အတဲ့အတင်ဖြစ်တွေ့နေပါရဲ့ရှင်။မြမတပြည်လုံးမှာဆိုရင်လည်းတိန်အတဲ့အတင်ဖြစ်တွေ့နေတာကိုတွေ့ရပါရယ်။ လေတိုင်น้องทีนี่ขมังเจอะอเนเนย่ารอไคแคมรันชาม่าก็รอตนาอี้โกชิบมัยกานิ18มัยนုံจ่านแกงยั่วร้านนี่มาซอนรอตนาอี้โก18มัยกานิเปียว14มัยนုံလေไตไข่นำมาရဲ့ချင်းအခုဆက်လက်ပြီးတော့မณะဖြန်အတွက်မလို့ဝသားအခြေนี่ขมังเจ็ดดิโอတင်ဆက်ပေးပါအောင်မယ်စစ်တွေမကွေးပသိမ်ပကိုးမော်လမြိုင်ဖခန့်တဝေ စရတဲ့ဒီမြို့ကြီးတွေမှာဆိုရင်တော့နေရာကြဲကြဲမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပြီးတော့ရန်ကုန်မှာဆိုရင်တော့နေရာကွက်ကြမိုးထစ်ချုံရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားわけရှိနေဆက်လက်ပြီးတော့ကြံတဲ့မြို့ကြီးတွေဖြစ်တဲ့ဟာခါမုံရွာမြစ်ကြီးနားလာရှိုးတောင်ကြီးဟဲဟိုးနဲ့လိုက်ကောစရတဲ့ဒီမြို့ကြီးတွေမှာဆိုရင်လည်းနေရာကြဲကြဲမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပြီးတော့မန္တလေးမှာဆိုရင်တော့နေရာကွက်ကြမိုးထစ်ချုံရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားわけရှိနေ မွေးစေပမာဏအနည်းငယ်ကတော့မမနိုင်ငံတောင်းမိုင်းဒိတာတွေမှာဆိုရင်တော့20မီလီမီတာကနေပြီးတော့အမြင့်ဆုံး80မီလီမီတာဝန်းကျင်လောက်ရှိနိုင်ပြီးတော့ကြံဒိတာတွေမှာဆိုရင်တော့20မီလီမီတာကနေပြီးတော့60မီလီမီတာဝန်းကျင်လောက်ရှိနိုင်ပါသေးရှင်။အပူချိန်ဒီအနည်းငယ်ကတော့ချင်းပြီနဲ့ရှမ်းပြီနဲ့တောင်းမိုင်းနဲ့ကြားပြီနဲ့မှာဆိုရင်တော့23ကနေပြီးတော့28ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒိတာတွေမှာဆိုတော့29ကနေပြီးတော့33ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါသေးရှင်။ မမပင်လေပင်အခြေအနေခတ်မှန်းချက်အနေနဲ့ကတော့မမကေရန်ရှောင်းနဲ့ဂန်းလုံးပင်လေပြေပါဆိုရင်တော့လိုင်းအသင့်အင်ရှိပါမယ်လိုင်းမြင့်ပေးရတော့၃ပေးရနေပြော၅ပေးလောက်မြင့်တက်နိုင်ပါရဲ့ရှင်။မန်းလေးမြို့နယ်အနီးတွိုက်အတွက်၅ရာခတ်မှန်းချက်ဒီနေနဲ့ကတော့၈၄ရာမှာဆိုရင်တော့နေရာကွက်ကြမိုးထစ်ချုံရွာတော့နိုင်ပြီးတော့၃၀ရာနေမှာဆိုတော့နေရာကြဲကြဲမိုးရွာတော့နိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။ရခုံမြို့နယ်အနီးတွိုက်အတွက်၅ရာခတ်မှန်းချက်အနေနဲ့ကတော့လာမဲ့၅ရာလောက်မှာရခုံမြို့နယ်အနီးတွိုက်မှာဆိုရင်တော့နေရာကွက်ကြမိုးထစ်ချုံရွာတော့နိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။ ဒီပြရောနဲ့ဒီတွိုက်တွေင ਾਇ ဆာခတ်မှန်းချက်ဒီအနေနဲ့ရတော့29ရက်နေမှာဆိုတော့မိုးအနေနဲ့ရောင်းနိုင်ပြီးတော့ချက်နဲ့၄ရက်မှာဆိုရင်နေရာကျဲမိုးရွာသွန်းနိုင်တယ်လို့ခတ်မှန်းရရှိထားွားရခြင်းအခုဆက်လက်ပြီးတော့အာရှဒေတာတချို့ရဲ့မိုးလိုအပ်အခြေအနေခတ်မှန်းချက်တွေကိုလဲတင်ဆက်ပြပါအောင်မယ်ရှင်ကျေးဇူးတင်ပါတယ်